上那个人，这唱都养啊水平呢，啊那那那唱啊呀都是那苦，这人就拉的，比他妈看着你呢，好家安多，没啥把握呢这样，后一个你。好比嘛没咋把握呢我面部那你有好比吧没这你啊把地上比着没把你就嘛拉的地上把人那没咋可的也是面呢骗为的没咋骗吧这你啊没咋都把这嘛拉的没咋把我那舍得你撇吧没咋不阿不那你不好比吧反正就没咋把我那不阿不好比啊就可你既没出路去那都把这个嘛压个米拖大米摸哈米你都把你这轰轰找你的咱们明亚的年内纪念明亚的你都把这看年内纪念明亚没救命啊没有命哎你妈那个啥是手机啊你都把你将就比较好差的戏罗伯给你不能打压罗伯给你无我的力罗伯给你不能打压摩诃给你无我的力摩诃给你不能打压那个给你无我的力那个给你无我的力那个那个都都可以那个拉成罗伯亚去啊刚才一破比较差吧他那个一地我把你的话拿着他给老公你逼着一件片吧这老板没有将又逼着多大米倒开多大米将又逼着摩哈米倒开摩哈米倒着我那些米的倒空呢那些米倒人那就话就哈，都看米就都轰轰招牌。咱们也搞米，米个年岁奶奶也细个了。啊，股票的萝卜米、豆大米、毛蛤米、那些米，这米个年岁大的，这家一个没起乌拉，这家一个没咋把握那里，哎的。米对过年岁大的一生一一批吧没咋把我那一生一一波的你啊你就不地上比他没把你都嘛拉的也是面呐这面呐这面呐是没咋离吧离吧波的没咋把我那一生这么没咋都不地嘛拉的没咋把我那舍得没有那没有东西吧嘞没咋一人睡那没有表家肉一准备地上比他没把你都嘛拉的没咋把我那不好碰啊碰你都得也是面那个啥个一做碰啊这没有啥个是闹苗长这个皮长闹苗皮苗闹长好一切这里都是你的主播都有一夜里面的唱一夜里面的这都收笔了好一切一夜天啊路里没不路的你啊皮一夜皮长一夜长一夜闹长一夜闹苗哎呀苗哎呀谢苗哎呀哎你就卖眼泪呗哎呀这个
လေးရပြီးပါအဲဒါဥပမာအရှိအယဆိုပါဆိုရဥရတိမာယဒိသာယသဗ္ဗိတ္တံအဝိရာဖွန်တုအပြပိစ္ဆာဖွန်တုအနိကာဖွန်တုဒုက္ခိအတ္တနာပရိဟရံတုတူလေးချက်ဟာမေတ္တာဘာဝနာပြတယ်အယတ်တမျက်နာအတွက်မေတ္တာလေးပါပွားကြရင်ကျန်တဲ့အယတ်ကိုးမျက်နာအတွက်အကုန်လုံးမေတ္တာပွားကြသွားတယ်အဲဒီမှာအရှိအယတ်၌ရှိသောအနန္တဆက်ကြဝလာအနန္တတတဝါမေတ္တာကအပ္ပမညာကမ္မထံခေါ်ပါတယ်တကယ်ဝအပိုင်ချမထားရတကယ်ဝမနှိုင်းရှင်နိုင်လောက်အောင်များတဲ့အနန္တတတဝါအဲ့ဒီလိုရှိကျဝလာတဲ့ပဲအရှိဘက်ကအနန္တရှိကျဝလာရှိကျဝလာအနန္တမှာရှိရတဲ့အနန္တတတဝါတွေအာယုံပြုပြီးတော့အဝိရာဝန္တုဆိုတာကဘေးရန်ခတ်သိငြိမ်းကြပါစေတယောက်တယောက်ရန်ပြုလိုတဲ့စေတနာဘုန်းကြီးတို့ရှားအခေါ်ဝေရစေတနာလို့ခေါ်တယ်အဲ့ဒီဝေရစေတနာရန်ပြုလိုတဲ့စေတနာဖြစ်ရင်ဒေါသတွေဖြစ်လာတယ်ဒေါသတွေဖြစ်လာရင်ကိုယ်စိတ်ဆင်းရဲတယ်အဲ့ဒီကိုယ်စိတ်ဆင်းရဲရင်နှလုံးစိတ်ဝမ်းမအေးချမ်းတော့ဘူးအဲနှလုံးရှိဝံပူပန်းအဲ့ဒါကြောင့်ဒီလေးခုကိုတန့်ပြီးတော့အဝိဓာဝန်တုကြည့်ပြီးတော့ဘေးရန်ခတ်သိငြိမ်းကြပါစေအရာပိဇာဝန်တုကြည့်ပြီးတော့ဒေါသခတ်သိငြိမ်းကြပါစေအနိကာဝန်တုကိုကြည့်ပြီးတော့ဆင်းရဲခတ်သိငြိမ်းကြပါစေဒုက္ခိအတ္တနာပရိဟရံတုကြည့်ပြီးတော့ကိုယ်ရှိနှလုံးရှိဝမ်းအေးချမ်းရပါစေလို့ဆိုရင်ဗမာကြီးနဲ့ဗမာပွားရင်အနဲ့အတိတ်ပဲမချင်းစရာမရှိဘူးမျက်စိကိုမှိတ်ထားဘုမဟုတ်ရှက်ခုံတရေကိုချထားပြီးတော့ပွားကြည့်ရအောင်ဘုန်းကြီးတို့ရှာတဲ့ကလာတဲ့အရက်အသွားနဲ့တူယူအရက်လေးမျက်နှာအချောင်းအရက်လေးမျက်နှာအောက်အရာလေးမျက်နှာအထက်အရာအောက်အရာအထက်အရာအလုံးအရာ၁၀မျက်နှာမေတ္တာဘာဝနာပွားရအောင်ဓမ္မကြီးတွေဓမ္မကြီးတွေရှက်ခုံတွေမျက်လွာချပြီးတော့ဩဒီဒိတာဖရဏမေတ္တာကိုအရင်ပွားကြရအောင်မြတ်လိုက်ဆိုကြအရှိအရာ၌ရှိသောအနန္တရှိကြဝလာအနန္တတတ္တဝါတို့ဘေးရန်ခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေရှင်ရခတိငြိမ်းကြပါစေနှလုံးရှိဝဧချမ်းကြပါစေအနောက်အရ၌ရှိသောအနန္တဆက်ကြဝလာအနန္တတတ္တဝါတို့ဝိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေရှင်ရဲ့ခန္ဓာငြိမ်းကြပါစေနှလုံးရှိဝါအေးချမ်းကြပါစေမြောက်အရ၌ရှိသောအနန္တဆက်ကြဝလာအနန္တတတ္တဝါတို့ဝိယံခန္ဓာငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေရှင်ရခတိငြိမ်းကြပါစေနှလုံးရှိဝါအေးချမ်းကြပါစေတောင်းအရ၌ရှိသောအနန္တဆက်ကြဝလာအနန္တတတ္တဝါတို့
Biyem kadeh. Yenge bari. Dola kadeh. Yenge bari. Şiye kadeh. Yenge bari. Nalou şeywa. İçen ge bari. Şi dong dong ayan na şi do. Ananda Sajavala, Ananda Ladavadu, Viyam Kalli, Yinja Bhaji, Dola Kalli, Yinja Bhaji, Shinya Kalli, Yinja Bhaji, Nalum Shaiwa, Ichanja Bhaji, Nam Miao Zhang Ayan Hai Shiro, Ananda Sajavala, Ananda Ladavadu, Viyam Kalli, Yinja Bhaji, Dola Kalli, Yinja Bhaji, Shiye Kalli, Yinja Bhaji, Nalong Shaiwa, Ichanja Bhaji, Shi Miao Zhang Ayan Hai Shiro, Ananda Sajavala, Ananda Ladavadu, Viyam Kalli, Yinja Bhaji, Dola Kalli, Yinja Bhaji, Shiye Kalli, Yinja Bhaji, Nalong Shaiwa, Ichanja Bhaji, Nau Dong Dong Ayan Hai Shiro, Ananda Sajavala, Ananda Ladavadu, Viyam Kalli, Yinja Bhaji, Dola Kalli, Yinja Bhaji, Shiye Kalli, Yinja Bhaji, Nalong Shaiwa, Ichanja Bhaji, Oh Ayan Hai Shiro, Chai Wan Jian, Ananda Sajavala, Abbe Bhunga, Ananda Ladavadu, Viyam Kalli, Yinja Bhaji, Dola Kalli, Yinja Bhaji, Shiye Kalli, Yinja Bhaji, Nalong Shaiwa, Ichanja Bhaji, Chai Ayan Hai Shiro, Chai Wan Jian, Ananda Sajavala, Ananda Nabhyamadu, Viyam Kalli, Yinja Bhaji, Dola Kalli, Yinja Bhaji, Shiye Kalli, Yinja Bhaji, Nalong Shaiwa, Ichanja Bhaji, Oda Badi Lambi Dhamme Bali Doka Lare, Tita Parana Medalu Kore, Ayase Miena, Ayong Yubiro Pian Vire Meda, Ayase Miena Tabunga, Ubiyoga Lube, Sarela Tadara Ashi Anau Miao Dao, Diyase Anau Ashi Dong Dao, Anau Miao Dao, Ashi Miao Dao, Anau Dong Dao, Dalu Semaya. เออมีมีรวยๆเส้นเนี่ยเนาะอาชีพกันนี่ปี้รออาชีพตองอาชีพตองก็นี่ตองตองก็นี่ปี้รออนาคตตองอนาคตตองก็นี่ปี้อนาคตอนาคตก็นี่ปี้อนาคตเนี่ยอนาคตก็นี่ปี้เนี่ยอนาคตก็ปี้รออาชีพเนี่ยปี้รออาชีพไอ้นี่โหลบุญนี่โหลตึงเนี่ยนมัสการเนี่ยอาการอยัดสะอ่องจ้าเลยรู้สิไอ้นี่โหลอยัดเส้นอันใด
ยะกุโลเมตตาบวชเมสุเลไม่บวชยาบ่ก้องบ่ยะกุเปล่าเนี่ยเมตตาบาวนาสุนี้เนี่ยบ่งี้โดดิเข้มมุเสียรอยีเนี่ยบวชได้นี้อาจารย์มาสุอยู่อาจารย์ออดาอแท้อย่างเนี่ยอ้ออย่าจ่ารอแล้วเนี่ยทะวงจินอนันตเสเจวะลาโตทะวงจินนี้แท้อ่ะ ဘာဖြစ်လို့တော့ဆိုတော့အဲ့ဒီထဝန်းကျင်မထည့်ရင်အောက်အရာနှစ်ရှိသောအနန္တဆက်ကြဝလာတို့ထိုလိုက်ရင်ဒီဆက်ကြဝလာအောက်မှာဆက်ကြဝလာတိုက်တည်တဲ့တိုက်ပြီးတဲ့တိုက်တိုက်ပြီးတဲ့တိုက်အောက်မှာပေါ့အောက်မှာပေါ့လေဆက်ကြဝလာတွေအနန္တရှိတယ်လို့ဒီလိုအဓိပ္ပာယ်ရောက်မဟုတ်ဘူးအမှန်ကဒီဆက်ကြဝလာမှာအခုမြေအောက်မှာရေရှိတယ်ရေအောက်မှာလေရှိတယ် လေအောင်မှာအဇတကာသဆိုတဲ့ကောင်းကင်ကြီးပဲရှိအောက်မှာဆက်ကြဝလာတတိုက်မရှိဘူးဘေးပတ်ဝန်းကျင်မှာတော့ဆက်ကြဝလာတိုက်တယ်အနန္တရှိတယ်အဲ့ဓာဒီအာယုံရောက်အောင်လို့အောက်အရာနဲ့ရှိသောနောက်နာကထဝန်းကျင်ဆိုတာဘေးပတ်ပတ်တယ်လို့ဆိုလိုတာအနန္တဆက်ကြဝလာအဲ့ဒီဆက်ကြဝလာကဘာဖြစ်လို့တယ်လို့ ဟုတ်ရုံဆိုတော့ဘုနဲ့ကအရရှင်းမြတ်တာပြောတော့ကအပေပုံသားတွေစိတ်ကအာယုံမရောက်ဘူးဟိုကိုယ်ကိုယ်တိုင်ပို့ကြည့်လဲမရောက်တာတွေ့ရအဲ့ဒါကြောင့်အပေပုံသားတွေကိုအာယုံရောက်အောင်လို့အောက်အရာကပွားရထို့အတူပဲအရရှင်းမြတ်တာပွားတော့ကအထက်ကမတ်တီဂျမားကြီးမပါဘူးဟိုအာယုံနဲ့မှမရောက်ဘူး မိမိတို့လူတွေတပြင်းနဲ့တီနေတဲ့လူတွေကိုသာအာယုံရောက်လို့အထက်ကနတ်တွေမြမားတွေရမြစ်တာပွားရအောင်ဆုံးပြီးတော့အထက်အရနိုင်ရှိသောအနန္တဆက်ကြဝလာတို့ဆိုတဲ့ရှင်းနာကထဝန်းကျင်လို့ထည့်ရတယ်ဒီအတိုင်းပဲဒီထဝန်းကျင်မထည့်လို့ရှိရင် ဒီဆက်ကြဝလာရဲ့အထက်မှာဆက်ကြဝလာတိုက်တည်ဆင်းလဲဆင်းလဲဆင်းလဲအနန္တဆက်ကြဝလာလို့အဲ့ဒီလိုထင်သွားမယ်အဲ့ဒီလိုမထင်အောင်အဲ့ဒီအထင်ကိုတားမြစ်ပြီးတော့ထဝန်းကျင်ဆိုတော့ဘေးပတ်ပတ်လေအနန္တဆက်ကြဝလာအနန္တနတ်မြတ်တို့ဒါလေးပဲထူးတယ်ဒါဓိတာခရဏမေတ္တာလို့ခေါ်တယ် မေတ္တာဘာဝနာဒါတဏှိဘုရားဘာသာသူတော်ရှင်တွေသည်နေ့စဉ်နေ့စဉ်အမြဲမပြမေတ္တာသုတ်ပရိတ်ကိုကြားရနာရကိုယ်တိုင်လည်းပဲယူကြရဒီမေတ္တာသုတ်ပရိတ်ဆိုတာကမေတ္တာဘာဝနာ၁၂ပွားတဲ့သုတ်မေတ္တာသုတ်ပရိတ်ကြတော့မေတ္တာဘာဝနာ၁၂ပွားလာကရှင်းဥရော ဒုက္ခိနောဝခေမိနောဟွန်တုသဗ္ဗတတ္တဘဝန္တုဒုက္ခိတတ္တသဗ္ဗတတ္တခသိန်းဥုံအလုံးစုံသောတတ္တဝါတို့သည်ဒုက္ခိနောဝကာယိကဒုက္ခနှင့်ပြည်စုံကြကုန်သည်ဖြစ်၍၎င်းဒုက္ခိတတ္တရှေတတိကဒုက္ခနှင့်ပြည်စုံကြသည်ဖြစ်၍၎င်းခေမိနောဘေးရန်ဝေပအေးမြရကုန်သည်ဟွန်တုဘဝန္တုဖြစ်ကြပါစေ တရဝါတွေကိုတခွန်းတည်းနဲ့ခြုံပြီးတော့ပို့တဲ့မေတ္တာဖြစ်လို့သူ့ကိုဘုန်းကြီးတို့ရှာအခေါ်သဗ္ဗသင်္ဃာကမေတ္တာလို့ခေါ်တယ်။အဲဒီသဗ္ဗသင်္ဃာကမေတ္တာပို့ခြင်းရင်အလုံးတရဝါတွေသက်ကုန်ကြရင်မြတ်စွာဘုရားပြီးတော့ဒုံဆုံများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ။ဥပယံဘေးကင်းစင်ဝိငြိမ်းအေးကြပါစေ။ အာလုံးတရဝါတွေခြုံပြီးပို့တဲ့သဗ္ဗသင်္ဃာကမေတ္တာဒါကတဏှိ၎င်းကယေကေရှိပါဏဗုဒ္ဓတိတသာဝါသာဝရာဝနဝသေတာအာလုံးကြားရတဲ့အာလုံးရွတ်နဲ့ရွတ်ကြဘုန်းကြီးတို့ဒီပါဠိလိုတကယ်မေတ္တာပွားပြီးဆိုတော့ယေကေရှိပါဏဗုဒ္ဓတိ တသာဝါသာဝရာဝအနောဝသေသာသဗ္ဗတတ္တဘဝန္တုဒုက္ခိတတ္တအဲ့ဒီလိုပို့ရပါလေဟိုးနောက်နာမှာသူရဲ့အဖြာသကရှိပါလေ
အဲ့ဒါကိုဘုန်းကြီးတို့ဘဒဝါနှစ်ပုံနှစ်ပုံနှစ်စုနှစ်စုထားပြီးပွားတဲ့မေတ္တာမှုသူ့ကိုဒုက္ခမေတ္တာလို့ခေါ်တယ်ဆိုရပါစို့ဟင်တစ်မျိုးတည်းစားနေရတော့အယုံကရှိမကြည်နာဘူးနှစ်မျိုးတော့အယုံကြောင့်ကျင်တယ်လို့ပဲအခုလည်းပဲဘဒဝါတွေကိုအကုန်လုံး တခွန်းနဲ့ချုပ်ပြီးသဗ္ဗသင်္ဟာကနဲ့အာမိယယင်ဒုက္ခမေတ္တာလရဝနှစ်ပုံထားပြီးပွားတဲ့မေတ္တာပွားနိုင်ဖို့တသဝါသာဝရဝအနောအသေးသာသဗ္ဗသတ္တဘဝံတုဒုက္ခိတ္တာလို့ပွားရဗမာလူပြောတော့တသဝါဆိုတာကြောက်တတ်တဲ့တတ္တဝါဒေါသကိလေသာမကင်းသေးတဲ့ ဥထုရှင်သောတာပန်တရားဂံကိုကြောက်တတ်တဲ့သတ္တဝါလို့ခေါ်တယ်။သာဝရဆိုတာမကြောက်တတ်တဲ့သတ္တဝါ။ဒေါသကိလေသာကင်းလို့မကြောက်တတ်တဲ့သတ္တဝါဆိုတာအနာဂံနဲ့ရဟန်းတာ။အဲ့ဒီနှစ်ခုကိုကြောက်တတ်မကြောက်တတ်နှစ်ရမြားစွာသတ္တဝါချမ်းသာကိုရှိမြဲပါစေ။ဥပယံပေးကင်းစင်ဝေးရေးအေးကြပါစေ။ဘယ်လိုပွားရပါ။ တဏှာသူရဲ့တွဲပဲနောက်နားမှာဒိဋ္ဌာဝါယေဝအဋ္ဌိဌာဗမာလူပြောရင်မိမိမျက်ရှိနဲ့မြင်အပ်တဲ့သတ္တဝါတွေဟောဒီဓမ္မယုံကြီးပေါ်မှာဒီအထက်ဒီအဆောက်အအုံထဲမှာရှိနေတဲ့သတ္တဝါတွေဟာမြင်အပ်တဲ့သတ္တဝါဒီအဆောက်အအုံရဲ့ပြင်ဘက်ကအရက်ဆယ်မျက်နှာရှိတဲ့သတ္တဝါတွေဟာ မမြင်အပ်တဲ့သတ္တဝါနှစ်ခုထားပြီးတော့မြင်အပ်မမြင်အပ်နှစ်ရပ်များစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေအဲ့ဒီလိုပွားရပါမယ်နောက်ကဒူရေဝတန်တိအဝိဒူရေဆိုတာကအဝိမာနေတဲ့သတ္တဝါအနိမာနေတဲ့သတ္တဝါခုနကသတ္တဝါနှစ်မျိုးကိုပြန်လိုက်တာအဝိမာနေတဲ့သတ္တဝါဆိုတာဒီအဆောက်အအုံပြင်ဘက်က ရက်ဆယ်မျက်နာမှာနေကြတဲ့တတ္တဝါတွေအနိမာနေတဲ့တတ္တဝါဆိုတာဒီအဆောက်အအုံအတွမှာရှိတဲ့တတ္တဝါတွေအာယုံပြုတ်ပြီးတော့ဝေနေနီးနေနဲ့ထွေမြားစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေတလူပွားရပါပြီးတော့နောက်နားမှာဘုဒ္ဓဝါသံဃဝေဒီဝါသဗ္ဗတတ္တဘဝံတုဒုက္ခိတ္တာဆိုတာ ဘုဒ္ဓဝါဆိုတာတန်မြာဖြစ်ပြီးပြီ။နောက်ဖြစ်เสียမှရှိတော့တဲ့ဘဝဇ္ဇဆုံးတဲ့ယဟန္တာပုဂ္ဂိုလ်တွေတန်ပဝေတိဆိုတာဘဝဇ္ဇမဆုံးသေးတဲ့ဥထုရှင်သောတာပန်တရားကအနာဂံပုဂ္ဂိုလ်တွေဒါတွေကိုခြံနှစ်ပုံသားပြီးတော့ဘဝဇ္ဇဆုံးမဆုံးများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေလို့အဲ့ဒီလိုမေတ္တာပို့ရမည်ဖြစ်ပါ တဏှာတရဝါကိုနှစ်ပုံထားပြီးပို့တဲ့မေတ္တာသုံးပါအပြင်တရဝါကိုသုံးပုံထားပြီးပွားတဲ့မေတ္တာကြတော့တိကမေတ္တာခေါ်ပါတယ်အဲဒီမှာဘုန်းကြီးတို့တဏှာဝါသာဝရဝဏဝတိလာဒီကဝါယေဝမဟန္တာမိဂိမာရတကအနုကထူလာဒီပါဠိ ကာထာထက်ဝက်မှာဘုန်းကြီးတို့သတ္တဝါ၃ဘုံ၃ဘုံ၃ရုပ်ရအောင်ဉာဏ်ဖြန့်ရဒီကဝါရှင်လျားတဲ့ခန္ဓာကိုယ်အတ္တဘောရှိတဲ့သတ္တဝါနောက်နာကရတ္တာလို့ပါတယ်တူတဲ့ခန္ဓာကိုယ်အတ္တဘောရှိတဲ့သတ္တဝါမိဈိမာမရှိမတူအလေအလအတ္တဘောရှိတဲ့သတ္တဝါလို့ရှင်တဲ့သတ္တဝါဆိုတော့မွေတို့နဂါတို့ပေါ့ တူတဲ့သတ္တဝါဆိုတော့လက်တူမရှိမတူဆိုတော့ဒီကြားကသတ္တဝါတွေဒါသုံးခုကိုခြုံပြီးတော့ရှိတူအလတ်၃ရခန္ဓာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဒီလိုပွားရတခါနောက်လာတယ်မဟာတာခန္ဓာကိုယ်ကြီးမားတဲ့သတ္တဝါယာဟုအသူရင်းကြီးတို့လိုခန္ဓာကိုယ်ကြီးမားတဲ့သတ္တဝါတွေ အနုကခန္ဓာကိုယ်သိငယ်တဲ့သတ္တဝါတွေမိဈိမာအဲ့ဒီမကြီးမငယ်အလေအလတ်သတ္တဝါတွေသုံးစုထားပြီးတော့ကြီးငယ်အလတ်
ลงยะขันธ์ตัตวะขันธ์กูเสิกเมียบาสิตะวันนองนากะเมสิมาระตะกะอนุกะทูลาทูลาชูเดชูเดวะเดขันธ์กูอัตตะโบชีเดตัตวะอนุกะจုံเนลีเดเป็งเนขันธ์กูอัตตะโบชีเดตัตวะเมสิมามะชูมะจုံอะเลอะละ อัตตะโบชีเดตัตวะลูเวต้องอยู่เนาะวะเดลูเป็งเนี่ยลูไม่วะไม่เป็งอะเลอะละลูดีลูต้องอยู่เอริมาชูจုံอะละต้องยะขันธ์ตัตวะชั้นล่ะกูเสิกเมียบาสิไอ้ลูป้วยอ่ะอะกูเปล่าแก่เนี่ยเมตตาฤาจะเพลละอโปมาอสีอบวชชั้นล่ะยะยังอสีอบวชกูยะอยู่โลเนี่ยเมตตา ပါဠိလိုဟိတာဓိကမဒိဗ္ဗာယမေတ္တာလို့ခေါ်တယ်အရှိအဘွားချမ်းသာရအကြောင်းကိုရယူလို့တာမေတ္တာမြည်သလိုတစ်ခါလအဘွားမှာအရှိအဘွားမဲ့လို့ခေါ်တယ်ဆင်းရဲဒုက္ခရောက်ကြောင်းမလိုတာကိုလည်းပဲအဟိတာပညာဓိဗ္ဗာယမေတ္တာလို့ခေါ်တယ်အဲ့ဒီမေတ္တာဘွားနိုင်အောင်လို့နဘရောပရဏိကုတ်ပေထ นาติมิญญีฐกัจจสีนํากังสิญาโรธนาปฏิฆะติญญะญญะมิญญะตทุกขะเมษยาตะโรอะติเสยทุกขะยอกตะบะจองเลยเตยอกกะเตยอกเลลีลิปะดีลุอะเลมะบอเกนแท่ฉันเยอะสินปีโดแลเบอะเลปอลายินขะยันโดละติปิเสยทุกขะยอก ถ้าอย่างอยู่อาชิญญ์แล่บัดชิ้นหาชิ้นแห่งทุกข์ยอกจ้องเตยะทีเตยะกิ้งหะบาสิอยู่อาชิญญ์แล่บัดชิ้นกิ้งชิ้นหะบาสิทีโลปั้วยะตะกะนาติมิญญีฐกัจจสีนํากัมสิทุติยะตะระวะนิชิ้นแห่งทุกข์ยอกจ้องเปรซันมาเตยอกกะเตยอกโกอาชิญญ์เป้จิ้นอาชิญญ์เป้ล่ะไม่ติเห็นเนาะสัจฉันยีอาชิญญ์เปอิ อเทนเวราติยังขยันโดษะผิดไปชินยะทุกข์ยอกจาจองอชิญญ์อเทนเตจินแล้วเวชินยะทุกข์ยอกจองอสีอบวะเมเตยาขึ้นอะดิเตยาเกินบาสิอเทนเตจินอชิญญ์เกินชินยะบาสิเตลุเมตตาปวายะญาโรตนาปฏิฆะปัญญะนิญญะมิญญะตทุกข์เมษียะตัตติยะทุกข์ยอกจองเตยากะเตยอกกะเตยอก ชี้แย่ดาโกอโลชิตะบี้รอโดมะโลบ่าวกูโกรอดิโลบ่ฮู้บ่าวกูมีมีโดกะพุทธะเยต้าโดตะมี้โดหมูโลดีไส้ดิไม่ชี้ดาเนาะกะบายี้ตะคู่ล้มจี้หินพุทธะบาลากะล้วยหินยาโดอาภิญตะเพ็ดละชี้แย่ดาโกเวอโลชิเดโกลาชั้นดาดาจองอะชิญญ์ชี้แย่หลูจิ้นเลเว ทุกข์ยอกจองเตียผิดลุชินเยหลูจิ้นอชิญญ์กิ้นชินญาบาสิเอดีลุเมตตาปวาดาโกอสีอบวาเมเปชะหลูเดเมตตา3บาลุขอเดยะกุเมตตาภาวนาตะนี้ตะนี้โหนครนครเล็ดด้วยปวาจี้ยะอ้องยะชะคงตะรีเมษวาโหฉะอาลุไลสู่จี้ยะเอย ลงสงญาสวาตัตวาตัตวาฉันตากูสิทธิ์เนบาสิอุปัยยังเวปัยยังเวกินเสวยยิงเอจาบาสิลงสงญาสวาตัตวา ฉันตากูสิทธิ์เนบาสิอุปัยยังเวปัยยังเวกินเสวยยิงเอจาบาสิจอกดะไม่จอกดะนิยะเมียสวาตัตวาฉันตากูสิทธิ์เนบาสิอุปัยยังเว กินเชิงเว้ยยิ่งอีจะบาสิจอกดะไม่จอกดะ
ยะเมียสวาปัตตวาชันตากูสิเมบาลีอุปยัมเปกินเสวยเยอิจาบาลีเยอะมะเมอะนะยะเมียสวาปัตตวาชันตากูสิเมบาลี ဥပယံဘိဥပယံဘိကင်းရှင်ဝေကင်းရှင်ဝေယေအိကြပါစေယေအမမြင်အနယမြာစွာတတဝါချမ်းသာကိုရှိပြပါစေဥပယံဘိကင်းရှင်ဝေယေအိကြပါစေ ဝိနေနိနေရထွေမြစွာသတ္တဝါချမ်းသာကိုရှိပြပါစေဥပယံဘိကင်းရှင်ဝေယေအိကြပါစေဝိနေနိနေရထွေမြစွာသတ္တဝါ ကိုယ်စိတ်ပြပါစေဥပယံဘိကင်းရှင်ဝေယေအိကြပါစေဘဝရဆုံးမဆုံးများစွာသတ္တဝါချမ်းသာကိုယ်စိတ်ပြပါစေဥပယံဘိကင်းရှင်ဝေ ရင်အေးကြပါစေဘဝရဆုံးမဆုံးများစွာသတ္တဝါချမ်းသာကိုယ်စိတ်ပြပါစေဥပယံဘိကင်းရှင်ဝေရင်အေးကြပါစေဘဝရဆုံးမဆုံးများစွာ ဘဝချမ်းသာကိုယ်စိတ်ပြပါစေဥပယံဘိကင်းရှင်ဝေယေအိကြပါစေရှိတူအလသုံးရခန္ဓာဘဝချမ်းသာကိုယ်စိတ်ပြပါစေဥပယံဘိ ရှင်ဝေယေအိကြပါစေရှိတူအလသတ္တဝါချမ်းသာကိုယ်စိတ်ပြပါစေဥပယံဘိကင်းရှင်ဝေယေအိကြပါစေဤငယ်အလ ကောင်းရခန္ဓာသတ္တဝါချမ်းသာကိုယ်စိတ်ပြပါစေဥပယံဘိကင်းရှင်ဝေယေအိကြပါစေဤငယ်အလသုံးရခန္ဓာသတ္တဝါချမ်းသာကိုယ်စိတ်ပြပါစေ ဥပယံဘိကင်းရှင်ဝေယေအိကြပါစေသူကျုံအလသုံးရခန္ဓာတတဝါချမ်းသာကိုယ်စိတ်ပြပါစေဥပယံဘိကင်းရှင်ဝေယေအိကြပါစေ ဥကျုံအလသုံးရခန္ဓာသတ္တဝါချမ်းသာကိုယ်စိတ်ပြပါစေဥပယံဘိကင်းရှင်ဝေယေအိကြပါစေလူအချင်းချင်းလက်ပတ်ချင်းကင်းရှင်ကြပါစေ လူအချင်းချင်းလက်ပတ်ချင်းက
ချင်းရှင်းကြပါစေအချင်းသေးချင်းအချင်းချင်းချင်းရှင်းကြပါစေအချင်းသေးချင်းအချင်းချင်းချင်းရှင်းကြပါစေချင်းရဲ့လူချင်းအချင်းချင်းချင်းရှင်းကြပါစေချင်းရဲ့လူချင်းအချင်းချင်းချင်းရှင်းကြပါစေဟောဒါမေတ္တာဒုက္ခလာတဲ့မေတ္တာဘာဝနာ7နည်းတနည်းတနည်းကိုနှစ်ချိန်နှစ်ချိန်မိမိတို့ပွားပြီးပြီးအာလုံးမေတ္တာဘာဝနာပွား၍လောဘမိဒေါသမိမောဟမိငရဲမိတတိယံပြိတ္တာအတုရကေအပေမိကိုငြိမ့်သက်နိုင်ပါတယ်လို့ဆိုတဲ့တရားတော်အရာလောဘဒေါသမောဟအပေကြီးဟူသောမိ၄ပါးကိုဤမေတ္တာဘာဝနာနှစ်နည်းဖြင့်ငြိမ့်သက်၍ငြိမ့်ဤဒုက္ခသတ်ငြိမ့်ဤတဲ့ကိုဖြစ်ကြပါစေလို့ထုဝန်ကောင်းလေတောင်းဤအားလုံးလည်းပဲထုတောင်းရအောင်ဘုန်းကြီးရှိကထုတောင်းပေးမယ်ဤသို့လည်းနေရှင်နေရှင်ငါဘာလို့ကရုဓမနေဆသီလစောင့်ကြည်ရခြင်းသီလကောင်းမှုကုသိုလ်ကံစေတနာမေတ္တာဘာဝနာနှလုံးချင်းသုံးရခြင်းဘာဝနာကောင်းမှုကုသိုလ်ကံစေတနာနေရှင်နေရှင်ဆွမ်းအင်ရှိသမျှဒါနကောင်းမှုပြုရခြင်းဒါနမယကောင်းမှုကုသိုလ်ကံစေတနာဤသို့ပေါင်းအပ်ဤသို့ပွားအပ်များများတဲ့ကောင်းမှုကုသိုလ်ကံအရရတို့ကြောင့်ဒုက္ခခတ်သိမ့်ချုပ်ပြငြိမ့်ရသိမ့်ပြီးနိဗ္ဗာန်ဆိုတဲ့ဒုက္ခခတ်သိမ့်တို့ချုပ်ရပြရငြိမ့်ရတန်လျာရသိမ့်ရနိဗ္ဗာန်တရားတော်မြတ်ကိုမပင်မပန်းချမ်းသာတော်ကူသောအကျင့်မတိပလင်းမြန်သောဝိပဿနာအသိဉာဏ်ရည်တံအပ်သောမဉ္ဇဉ်လေးရတုဖြင့်အရဟတဖို့ပေါ့ကိုရီကိုငါမျက်မှောက်ပြုနိုင်ကြသည်ဖြစ်ပါစေကုန်သတည်းအရဟတဖို့ပေါ့နိဗ္ဗာန်ကိုမျက်မှောက်ပြုရသောထိုနောက်ဆုံးဘဝပရိနိဗ္ဗာန်သုတိဤနောက်ကာလ၌ကာမရူပအရူပတိဟုသောဘဝသုံးပါးဘုံသုံးပါးတို့တွင်ဘယ်ဘုံဘယ်ဘဝ၌မှယုံနာနှဖြာခန္ဓာ၅ပါးဒုက္ခသစ္စာဝိမိစာတရားတို့တပံအတိမဖြစ်ခြင်းတည်းဟုသောအနုပါဒနိရောဓအနုပါဒပရိနိဗ္ဗာန်ကိုစီဆံရပါစေကုန်သတည်းအနုပါဒပရိနိဗ္ဗာန်ကိုရိဆံရသဖြင့်ကာမဝေါကိလေသာဝေါဝိပါကဝေါတိဟူသောဝိဒုက္ခခန္ဓာသံသရာမိကြောင့်မိစယံကြီးအပြီးတိုင်ငြိမ့်ကြပါစေကုန်သတည်း